Belarus နဲ့ Russia နိုင်ငံ ပူးရွေးခြင်းပါတယ် စာပတ် 2019 စည်းရေးလေ့ကျင့်မှုရဲ့ဒုတိယအဆင့်ကို တနင်္ဂနွေနေ့မှာ စတင်ခဲ့ပါတယ် Belarus နိုင်ငံမှာ ဒီနေ့ လက်ခံခြင်းပါတဲ့ စည်းရေးလေ့ကျင့်မှုမှာ Belarus သည် 9200 နဲ့ Russia ဘက်က 9500 ပါဝင်လေ့ကျင့်ကြပါတယ် Первый этап учения завершается စည်းရေးလေ့ကျင့်မှုတွေရဲ့ ပထမ အဆင့်ကို အဆုံးသတ်ပြီး စက်တင်ဘာ 19ရက်နေ့မှာ နောက်တစ် အဆင့်ကို စတင်မှာ ဖြစ်ပါတယ် ဒီအဆင့်မှာတော့ယူနီယံနိုင်ငံတွေကိုလာရောက်တိုက်ခိုက်မှုတွေကိုစစ်တီနဲ့ယင်းအင်အားသုံးပြီးပြန်လည်ခုခံတဲ့နီးစနစ်တွေကိုလေ့ကျင့်သွားမှာဖြစ်ပါတယ်။ပြန်ကြားရေးရရှိဗိုလ်မှူးကြီးဗလာဒီမီယာကာရော့ဖ်ကာရော့ဒီစည်းရေးလေ့ကျင့်မှုကိုလာရောက်ကြည့်ရှုဖို့အိန္ဒိယချင်းလတ်ဗီးယားလစ်သူရေးနီးယားနော်ဝေးပိုလန်ယူကရိန်းဆွီဒင်နဲ့အက်စတိုးနီးယားနိုင်ငံတွေကကိုယ်စားလှယ်တွေကိုဖိ